အဓိကတော့ဟိုပါပေါ့ဟိုအမားတို့တွေဒီအင်္ဂလန်မှာတည်းကပေါ့နော်ကိုယ်အိမ်လေးဆိုရင်ဘယ်လိုမျိုးလေးနေနေဆိုပြီးတော့ပုံလေးဆွဲကြတာပေါ့နော်ပြီးတော့ဓာတ်ပုံလေးဆိုလို့ရှိရင်စုပြီးတော့ဟိုပါဖြစ်တာပေါ့နော်အဲ့တော့ဟိုမှာအမားတို့ပထမကွန်ဒိုလေးဝယ်တယ်ကွန်ဒိုဝယ်ပြီးတော့အခုခြံလေးဝယ်လိုက်တာပေါ့နော်ဒီအိမ်ကိုစောက်မယ်ဆိုပြီးတော့ဟိုဖြည်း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 ချင်းမဲစပြီးတော့စောက်ကြတာပေါ့လေအဲ့လိုမျိုးကိုယ်လိုချင်တဲ့ idea လေးနဲ့စောက်ခဲ့တာဘယ်လိုမျိုးကျိုးစားခဲ့ရဆိုအမတို့ကဟိုချက်ချင်းချမ်းသာလာတာမဟုတ်ဘူးပေါ့နော်အရင်ပင်မမခက်ခက်ခဲခဲနဲ့ကျိုးစားလာပြီးတော့ဟိုဆိုအမတို့ကငငယ်ရွယ်ရွယ်နဲ့အိမ်တော်ချသွားတဲ့အခါကျတော့ဆင်းရဲဒုက္ခမျိုးစုံခံရတာပေါ့နော်အဲ့ဒါပြီးတော့မှတဖြည်းဖြည်းချင်းဖြစ်လာတာဆိုတော့လေအဲ့တော့ဟိုအဓိကပြောချင်တာကတော့ကျိုးစားပါပြီးတော့ဖျားတရားပေါ့နော်ဖျားတရားနဲ့မိပါအောင်မမိပါနဲ့လို့ပြောချင်ပါတယ်အဓိကကတော့အမတို့နှစ်ယောက်စလုံးပေါ့နော်ဟိုကျိုးစားတယ်ပေါ့နော်အဲ့တော့သူ့ဘက်ကလည်းကျိုးစားသလိုအမရဲ့အိမ်တော်ရှိရလေထင်းထင်းရတာပေါ့နော်အမကကျတော့မိမဆိုတော့အဲအိမ်အောင်မှုကိုလည်းထင်းထင်းရတော့အဲ့လိုမျိုးပေါ့နော်အဲ့လိုနှစ်ယောက်စလုံးဘယ်လန့်မျှမှာလဲဒီလိုမျိုးအောင်မြင်တဲ့အိမ်အောင်လေးတစ်ခုဖြစ်မှာလေအမတို့ဒီလိုပဲအများအားပဲထဲ့နေလို့ပေါ့လေတံမိုးတော့ဟိုဟာမသိပါဘူးဒီလိုပဲစောက်ပြီးတော့ဘယ်လိုပြောမလဲစိတ်ထဲကနေပြီးတော့လာတယ်လိုမျိုးလေးစောက်နေတာဆိုတော့လေဟုတ်